လောကမှာလူဖြစ်တဲ့အချိန်ဟာအခွင့်ကောင်းမယ်နော်မမေ့ကြနဲ့လူဘဝရတဲ့အချိန်မှာဟိုကိစ္စဒီကိစ္စမအားသေးဘူးဆိုပြီးတော့ကုသိုလ်ကောင်းမှုလုပ်ဖို့ရမေ့မနေကြနဲ့လူဘဝဟာကုသိုလ်လုပ်ဖို့ရအခွင့်ကောင်းကြီးလို့ဒီလိုပြောအခွင့်ကောင်းကြီးဆိုတာပဲကြမှာသိတော့ဆိုရင်ပြိတ္တာဖြစ်တဲ့အခါငရဲကြတဲ့အခါကျပိုသိလားနတ်ပြည်ရောက်တဲ့အခါသိလားလူဘဝဟာတကယ်ကိုကုသိုလ်ကောင်းမှုလုပ်ဖို့အခွင့်ကောင်းအခွင့်သာဆုံးဘုံဌာနပဲဖြစ်ဣဒမေဝကမ္မဘူမိလူဘဝကုသိုလ်ကံလုပ်ဖို့ရအတွက်အကောင်းဆုံးနေရာဖြစ်တယ်ပါရမီတွေစီဘူးအထောက်ဖို့အကောင်းဆုံးနေရာအသိပညာတတ်ပညာတွေဓမ္မနဲ့ပတ်သက်တဲ့ပညာတွေရရှိဖို့အကောင်းဆုံးနေရာအဲ့ဒီအကောင်းဆုံးနေရာကိုတန်ဖိုးမရှိတဲ့စိစိမ်ဥစ္စာရှာဖွေရင်းနဲ့အချိန်ဖြုံးလိုက်မယ်ဆိုလို့ရှိရင်တော့ဆုံးရှုံးသွားနိုင်တယ်ကုသိုလ်ကောင်းမှုတွေများများလုပ်ဖို့လိုတယ်